ကွန်မင်္ဂလာပါအဲဒီဗုဒ္ဓမြတ်စွာဘုရားရုပ်ပွားတော်ကြီးကတော့ဆရာဆိုင်းဝမ်းပေါ်မှာအမြဲတမ်းပေါ့နော်အဲပါရမီဖြည့်ပြီးတယ်အမြဲတမ်းဒါဟိုလူတန်းနေဘာပွဲပဲလှုပ်လှုပ်လူတန်းနေဘလို့ activity တွေပဲလှုပ်လှုပ်လူတန်းနေဝင်းရံပြီးတယ်ချစ်ခင်ပြီးတယ်ဟလာအဲဆရာဆိုင်းဝမ်းရဲ့ဒီတန်းတန်းနဲ့ပတ်သက်ပြီးတော့မှ event တွေလှုပ်တိုင်းလှုပ်တိုင်းပွဲတွေလှုပ်တိုင်းလှုပ်တိုင်းမှာဆရာအတွက်အလူငွေဆိုပြီးတော့မှအမြဲတမ်းအမ်supporting လုပ်ပေးတယ်ပါရမီဖြည့်ပေးတယ်ပေါ့နော်ဓမ္မမိတ်ဆွေရဲ့မွေးနေ့ပေါ့နော်အဲဓမ္မမိတ်အဲ့ဓမ္မမိတ်ဆွေရဲ့မွေးနေ့ကိုဆန်ဆန်ဝမ်းကဒါလာဘမူနိဖရာရုပ်ပွားတော်လေးမေတ္တာလက်ဆောင်ပေါ့နော်ချီးမြှင့်တာပေါ့ဟုတ်အဲဆန်ဆန်ဝမ်းကကိုယ့်ရဲ့မိတ်ဆွေတာဝကတွေထဲမှာအဲ့လိုမျိုးတို့ရဲ့မွေးနေ့လေးဆိုလို့ရှိရင်ဆန်ဆန်ဝမ်းရဲ့အကျင့်ကအမြဲတမ်းဒါဖရာဗုဒ္ဓရုပ်ပွားတော်မေတ္တာလက်ဆောင်ပေါ့နော်အမြဲတမ်းလက်ဆောင်ကုသိုလ်ယူဖြစ်တယ်လက်ဆောင်ပေးဖြစ်တယ်အဓိကရည်ရွယ်ချက်ကတော့ဒီလိုလက်ဆောင်ပေးရခြင်းရဲ့ message အဓိကရည်ရွယ်ချက်ကဖရာတရားပြုလုပ်လာစေဖို့ဖရာတရားပုံမကိုင်းဆိုင်လာစေဖို့ဖရာတရားကိုကြီးကျယ်ခမ်းနားစွာနဲ့ယုံကြည်တတ်ဝင်ပူဇော်ကြစေဖို့ရည်ရွယ်ချက်နဲ့ဒီလိုမျိုးကိုယ့်ရဲ့ရင်းနှီးသောအယံကိုရင်းနှီးသောအယံကိုခင်မင်ရသောဒါဓမ္မမိတ်ဆွေတာဝကတွေကိုအခုလိုမျိုးတို့ရဲ့မွေးနေ့လေးတွေမှာဒါဖရာရုပ်ပွားတော်လေးတွေဒါဆင်းသူတော်လေးတွေကိုမေတ္တာလက်ဆောင်ပေးပြတာဖြစ်ပါတယ်ဟုတ်တာဓုခေါ်ဆိုပါလေလို့เนาะအဲ့တော့မွေးနေ့ရှင်လေးမွေးနေ့ရစာပြီးတော့မှစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတလုံးတဝါနဲ့ပြည့်စုံပြီးတော့မှဘဝအဆက်ဆက်ခေဆက်ဆက်ကပါခဲ့တဲ့တန်တရားဝိဒုက္ခဝစင်းရဲ့ဒီအမြန်ဆုံးကင်းရှင်းပပျောက်ပြီးတော့မှဘန်းလိုမွေး၍ရေလိုအေးချမ်းပြီးတော့မှသာသနာတော်ဝင်ခொနည်းသာသမီရဲ့တော်ဝင်ကိုအပြည့်အဝကုသိုလ်တရားတွေထမ်းဆောင်နိုင်တဲ့ဖရာတာကြီးကကျောင်းတာကြီးကမိသားစုဖြစ်ပါစေလို့ဆက်ဆံကဆုတောင်းပေးလိုက်ပါလေမွေးနေ့ရှင်ပြည့်စုံပါလေเนาะကျေးဇူးများကြီးတင်ပါတယ်